ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဖျားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပိယကာရကအဖွဲ့သည်ဤတရားများကိုအသံပုံမကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်ဟောကြားဆုံးမတော်မူအပ်သောဘယတုတ်အိုတေလွတ်ရန်မဲခင်လောက်ပါတရားတော်ဘုရားရှိခိုးဆိုတာအာလုံးတော်အရမကိုသိကြတယ်။ဇာနာဘုရားမဟာဘုရားရှိခိုးဆိုတာလည်းသိကြတယ်။ဇာနာဘုရားမဟာဘုရားရှိခိုးဆိုတာလည်းသိကြတယ်။မရဏမဆိုတာပြီးတာမရှိဘူးလို့အာလုံးတော်အရမကိုမှတ်ထားကြတယ်။မရဏမကပြီးတာမရှိပါဘူး။ဘယ်လိုမှပြရမလဲလို့ပြောဆိုရင်ဘုရားရဟမကိုမှတ်ထားတာ။နောက်ဆုံးမို့ဆိုတာမဟုတ်တော့ဘာရမရှိတဲ့ပေါ့လို့အဲ့ဒီမျိုးရဟမကိုကြည့်တဲ့အခါသမင်္ဂရပင်းနဲ့ဆန်းဆက်တယ်မကွာ။သူ့ဘာသူပဲဒီကဘောလာပြီးကြလား။ဒီဘောကလည်းဘုရားမျိုးကိုသိပြီးကြလားဒီမှာကြောက်ကြရတယ်ဆိုတာမှမလို့သိတယ်။မေဒီရာရမကိုဘယ်လိုဖြစ်ပြီးကြလဲလို့မေးလို့မိုးကြီးလာတဲ့ဘိုးကမိုးကိုဖြစ်ပြီးသဘောကျမိုးကြီးလာတဲ့ဘိုးကမိုးကိုဖြစ်ပြီးတယ်ဆိုတော့သိချင်မှတ်ကြတယ်။အဲဒီလိုအင်္ဂလိပ်လိုမျိုးတွေသူကဒီတော့မျိုးပါလေလို့ပြောမှမလို့သိညာရတယ်စီးလာတဲ့သိပါလေလားပို့ဖြစ်တာ။ဒါနဲ့လည်းဒီလိုကြားလို့ဆိုရင်သိရင်သိလို့မရက်ကြဘူး။ဒီတိုင်းမှာလည်းရမှာလို့အမှန်သိတယ်လို့ကသိရတဲ့ဒီပဲဆိုတဲ့စကားကပါဒီကလည်းလာပြီးကြလားသင်တို့တို့နဲ့တခါတော့အလုံးစုံကုန်ပြည့်အရေးတန်းလို့ဆိုပြီးဒီကဒီကနေ့ရေးလာတဲ့ဒီဆိုကြတယ်အမှန်အိုးအောင်လုပ်တယ်ဒီကနေ့ဒီစားရလာလားမိုးရေးလာတဲ့ဘိုးကြီးရမကိုမိုးကိုသိပြီးတယ်ဘောပါလေဒီမှာလည်းဒီလာတဲ့ဒီဆိုတဲ့ဆိုတာဘာမှမဟုတ်ဒီကနာကိုလည်းဟိုအောင်မင်းတုံးတုံးနဲ့ပြောင်းပြီးဆန်းလိုက်အောင်ဝါကျဆန်းစုအောင်ဘာမှမလုပ်ဘူးပရိညာယူလာပါလို့မလို့လက်ပဲကြာကြာသမ်းပါဘူးသမ်းပါယူလာသမ်းပါယူလာဘာမှလည်းဒီလိုလဲသမ်းပါယူလာနော်ဒီလိုရတယ်ယူရတာအင်းဆုံးမိုးတယ်လို့ဆိုအေးနာမကျင်တော့ကြောက်အောက်ကတော့ပုံနဲ့ပေါ်ကတော့ပုံနဲ့ဒီလိုမျိုးကိုလေးချက်ဆုံးရမိုးနာလို့တော့မှဆိုလို့မှန်ရတယ်နဲ့တက်အပေါ်အတက်လို့မျိုးဒီလိုကျမ်းစာကိုညင်းကြည့်ပြပြီးကြတာထားတယ်ဆိုတော့ဟောင်းကိုယ်လေးတို့ဒီကနေ့ဘယ်လိုပါလဲဒါကြောင့်ဘုန်းတော်ရဟန်းတွေဘယ်လိုမျိုးဆောင်လာလဲဘယ်တော့ကြောင်ယူရတယ်ယူရတာမရောက်ပါဘူးလေလို့အမေးထုတ်တာအမှန်တော့ယူလာတော့မလဲတာနဲ့ဆောင်လာပြရတယ်ဆိုတော့ဒါလည်းကျင်းနေနေနေတာကြွားတော့သဘောပါဒီလိုပဲဒီသက်ဆောင်မအောင်အောင်ရင်းရအောင်လုပ်တယ်ဆိုတာလေအမှန်တော့ပေါ်အဲဒီကမိုးလို့ပေါ့မလဲတော့ကမိုးဖြစ်ပြီးအနာရရဲ့ဒီကအနာရဖြစ်ပြီးအနာရပြတ်မှတ်ပြိတ္တနာအမေရကတော့ပတ်နေတာဘာရမေရမကောင်းနိုင်လို့နဲ့တန်းနေတဲ့ဆံကိုပူလိုက်တယ်နဲ့ဆွဲလိုက်တယ်နဲ့ရင်ပူလိုက်တယ်နဲ့မြေလေးလိုက်တာနဲ့ဒါရမတွေကရေးရတဲ့ထားရကြည့်တယ်ဆိုတော့မလို့ဘူးကွာတန်းနေတဲ့ဆံလေးကရေးရတဲ့
Sangat dah di dalam jadi senjang yang ada itu. Banyak pun juga ada masalah kasih. Ini belum sudah. Tak boleh sudah saja. Ini ada buat dulu macam kalau. Jangan disitang ada kamera bala ada. Sudah kamera jangan ada langsung. Raja, sudah kamera bala. Mana ada kurnia mana lagi sudah menjadi. Kamera ini ada. Karena lembaga mereka dia ada. Mereka karena mana juga saja dua semua juga ada. Dia menjadi namanya juga. Abu, bukan mana. Abu ada kawan siapa lah. Dah boleh itu. Macam mana jangan sendiri jangan ini jadi dalam mereka. Toda dia baru sendiri saja. Macam mana jangan sendiri mereka. Orang sejiwa lah. Itu yang mau dongbo. Itu yang mau dongbo lah. Jangan ada saja. Kalau kita solusi, kita solusi. Orang ada saja saja. Mana dia. Apa yang ada itu? Bahagia, tanpa kena tidur, sudah semua mesti. Ada orang buru dua sejam lang sai. Ini ada di sana ada apa? Ada ni, nak lepas tu. Mungkin nak lepas. Boleh lepas. Mana tu bangsa sudah mulai lah. Sudah memborong apa? Dalam berapa ni apa? Macam mana sudah berapa? Urus mana? Oh, mesti ada tu. Juga macam mana? Orang ada tahu ada. Macam mana? Berapa? Orang mula juga. Oh, berapa mana? Ini orang boleh ada jalan juga ibu awak. Kan sudah. Ini orang ada jalan sudah ibu awak itu cara pindah jadi. Ini dia ada. Senja di luar sudah mungkin mesti apa. Orang boleh sedang berpunya. Jadi kita boleh sedang Buat sedang mana? Sambambang. Macam mana? Boleh juga lah. Orang ada. Libuan kita juga lah. Hari libuan jangan. Hari libuan ya lah. Macam dari segi itu. Libuan ya. Macam mana? Bukan kita nak beri beri lah. Orang ada, semua kerja. Sekarang ada masalah, yang berjaya masalah, milik. Ada masalah, sekarang ada masalah. Orang berjaya kalau urus diri juga. Nah, urus juga. Urus juga tanya pokoknya. Itu jangan. Ini saya betul, mana sekarang ada Israel, semua ada, semua juga apa. Sekarang ada juga orang, nak jalan orang saja. Ini ada saja, semua. Ini ada, semua bunyi juga, semua juga. Kalau macam kalau tu, sesuatu kalau itu orang, itu orang tengah ni, itu dia. Abu yang tengah dia. Kalau orang ada, orang mana baca, tengah baca tanya, tengah ada, orang ada macam siapa ni, ada, mati lalu, cepat lalu, jual. Boleh jawab.
Mati nila biaya dari mana? Kau janji nila ni lang nila bermata. Bila itu negara nila bermata. Bukan? Itu yang nila bermata. Berapa? Orang nila dari mana? Mati nila. Secara lah, tu sudah maju sembala lah. Orang nila tahu. Jangan. Saya ni, kemian ni, mereka kemian. Oh, jadi saya jangan biar ni. Mereka kemian jadi solusi. Mesti kuat ni. Jangan berasa di cara di mana, saya sih, saya malu. Jangan biar ni. Maya dengan orang itu jadi cara kemana yang itu sekarang, kemana? Itu malu dulu sih, aman tu malu. Kalau dunia bergerak malu, juga dulu sih. Itu juga macam malu dulu sih. Banyak orang berboya, sudah juga malu. Jangan boleh maju. Dunia, jadi orang malu. Agama itu jangan, ada juga yang ada, orang ada juga. Agama itu orang dia, jangan ada juga. Berapa? Agama itu orang, jangan juga yang ada. Oh, ni, jangan juga. Orang berbeza. Nanti macam mana? Orang berbeza. Mungkin ada. Mengerti mengerti yang tidak kuat, tidak berjuang nama itu semaya. Tidak orang ada semaya, tidak orang ada suci menjadi tidak orang. Dari kemudian coba kita orang ada tidak samara ya dia itu juga orang ada betul sanggul. Wajah, bahawa di seorang tujuan itu ada. Nah, kau pulang sudah, ramai. Nah, baru balik dulu. Kau ni, kalau berusaha ada itu, dapat berusaha, dengan dapat orang dapat susu dengan. Naya dari naya, kalau mudah naya itu, dapat berusaha susu dengan. Mudah naya itu, mana susu berusaha baru dengan saya susu juga dengan. Saya dengar, kemarin saya di sana, majina ada. Cuma dia ni, ini kita masih ada. Ini mereka. Sesudah pemadangnya, majina, tinggi saya. Namun mereka tidak juga ada, tidak juga. Madangnya saya bawa kan. Magana itu kita, tahu juga nak belajar. Betul, itu boleh semua. Belajar lah, orang ada dia boleh belajar. Aduh barunya, aduh betul betul betul. Itu saja boleh sih. Yang juga, itu. Bagus tu. Bagus yang itu. Saya itu dia baru mulai tanggal lalu. Macam mana ada nama dia sudah itu. Macam kalau macam orang lagi. Amal itu semua. Jika saya nama orang dah, kalau saya dulu kalah. Macam orang ni itu. Mungkin yang tangan itu macam orang. Itu ini. Malaysia, Thailand, Malaysia, India, South Africa, Indonesia, juga Malaysia. Juga orang ada susun, macam yang susun. Orang dunia dia selalu macam saya sih macam selalu macam. Di sana. Orang inanya sulit, jangan jadi Malaysia. Oh, mana macam ni? Mungkin orang mungkin boleh kupu kupu tu. Boleh jangan,
Mến thì đang đưa ra mến ra sang người mến này chỉ là mến của人đưa vào đây thì số của trong sang bạc thì số rồi mà đáng rồi thì là trong số sang bạc thì số cả đấy có bao giờ đại diện ra này ini dia đi ra rồi vui rồi ra đi rồi karena karena Hanya sidangnya begitu, bedanya semua lagi. Ini sudah. Bedanya semua lagi sudah. Sudah itu saja. Orang ada sana dia. Bukan belum dia itu. Ada. Orang ada. Hanya sidangnya ini begitu saja. Begitu dia. Ada. Hanya sidangnya begitu nabi itu tidak begitu, nabi salah hanya kalau. Bekerja. Hanya sidangnya begitu. Tiga sudah tidak ada. Dia lagi. Cuma kita lihat lagi. Apa? Cuma aja. Dulu dia juga. Dulu tu sekarang, kanda kita, sejila lah, tu sahaja jila, jangan pembawa lah, kita nanti ni. Kanda itu saya cakap, serasa mengingat, kita mengingat lah, apa yang saya Era aku beri boleh dia boleh berjalan mana. Ini ada begini, begini lagu. Mungkin ada solusi. Ribuan di mana tu, mungkin orang nak buat amalan tu, mungkin orang nak buat. Bukan, ribuan. Mungkin pasal demi solo mana sana. Cuma berapa? Pasal demi solo tu macam apa? Itu dah. Orang sendiri mungkin cara sekarang. Kalau boleh formal sangat, mungkin orang lekar, mungkin orang juga, mungkin orang tak. Serai. Mungkin amal itu segala dia, tapi dia orang, betul dari segi. Dia bukan cuma tu. Dia cuma tu. Tanya lera, sini tu, tanya lera, sudah dia semua lah. Ini dia kan yang dia lara sudah dia hasil. Nak tanya mesti kan? Kalau dia yang terima dia, kita ni kan itu dia tu dia cara apa? Orang kita ni tak pagi, kurang, no? Dia tu dia cara apa? Bukan memangnya tu ni lah, ajar ni dia bukan memangnya tu ni lah, lama tu. Ada yang orang lagi tu, Allah mesti sesuatu. Itu yang dia lagi sesuatu. Itu yang dia beraya ada. Itu yang dia beraya orang lagi sesuatu. Orang yang sesuatu baru dalam itu. Ajar ni mesti ada tu dia sesuatu. Kalau begitu baru. Ajar ni mesti ada tu dia sesuatu baru. Sudah itu dah. Sudah jalan lah, ini mesti no, juga lebih banyak tu. Lebih banyak tu, mana dah, jangan jangan sudah yang lebih banyak tu tetap sahaja. Mulai dapat juga. Saya boleh macam ni tu, mana saya masuk, sama dah macam tu, jangan mesti dapat juga. Saya dah dapat ni, mana Tengah, orang jangan mesti berjuang. Betul. Mereka ni tu mahu kalau tidak, Allah ni tu kamu semuanya kan, saya juga seperti kalau kan, saya juga seperti kalau saya mereka orang jangan mesti dapat itu. Tengah mana? Ni nampak apa yang kerana kita ni ada apa yang tidur. Boleh jangan jadi orang mana sudah, boleh
ကျင်းမဲ့ဆိုလို့ရှိရင်မင်းနဲ့ကလည်းရရဖြစ်ပြီးကြတာပြေပြောတော့မရှင်းရဲတော့တွေ့ရပါဘူးအမှန်တန်အကျမ်းကြီးမရှိတော့ဘူးစံဖန်မှုဆိုရင်တော့ဒီလိုတော့မှာပေါ့ဗျာဘာကြောင့်ဒါကဒေါသလူတွေကမြို့တက်တဲ့ငဘုံမျိုးတွေဖြစ်နေဆိုလို့ရှိရင်နေရဥပ္ပရာပေါ်ပါတော့ဥပ္ပရာကျိုးကြတဲ့အတွက်နေရကားမကောင်းဘူးဒါရမယ်မကောင်းဘူးဒီလိုလိုများကြောက်လိုက်တာဆိုပြီးကျမ်းနေရှိတဲ့ပုဂ္ဂိုလ်များပြေကျိုးလို့ရှိတယ်ကွာကျမ်းနေရှိတဲ့ပုဂ္ဂိုလ်ကျိုးလုံးက30ပါးလားနော်30ပါးပါရင်ဆိုတော့ဒါကြတော့ခဏကဒီလိုကိုနည်းနည်းသာပြောရတယ်ဆိုကျိုးတယ်နော်ဒီလိုလည်းကျိုးတယ်ဘုံမျိုးတွေလည်းပြေးတတ်ပါလေအဲ့ဒါပြေးကြထုတ်ပါဘူးကွာတဲ့အဲ့ဒါကိုငါပြောဆိုကိုယ်တော်မြတ်ကြီးပြေးစားပြောပါမယ်ဒီလိုဆိုတော့ဥပ္ပရာပြေးလို့ဆိုရင်နောက်ဆုံးတော့ကြံပန်းထုတ်တာဆိုတော့ဒီအကြောင်းကိုသိနေတာမတည့်ဘူးဒီလိုဆိုရင်တော့ပြောကြတော့တုံးလို့ရမပြောကြလို့ရိုးရိုးလေးပြောလို့ရမယ်ဆိုဒါလေးစောင့်ချက်ပြီးတော့ဒါကလည်းမြန်မြန်တက်ချင်တာတက်ဆိုပြန်ပြည့်နေလို့ဆိုရင်တစ်ခါကလေးမရှိဘူးဒီလိုကွာဘယ်လိုကလည်းမြို့ဆက်ပြီးလူ့ကျပါလေဆိုတာတောင်မှဥပ္ပရာပြေပြီးကြတယ်ကျွန်တော်ဒီမှာပုံနေတယ်အမေရောနားလုံးလေးရကျလို့တော်တော်ပြီးတော့ပြေလို့တယ်ဆိုတာမျိုးကသိနေပါဘူးဘာကြောင့်ဒီလိုရမ်းမပြေနိုင်တာကတော့မကျုံနိုင်တာကတော့ရှင်ကွာအမေမှာဆိုတာကိုဒါဘယ်လိုမှမတတ်ဒါမှကြရာလေးနော်အဲ့ဒါမှကြောက်ကြတာငါကဟိုအပြည့်နေသေးတယ်ဒါမပြည့်နေတော့လောက်กว่าဒီကံဒီကံငုတ်တော်မှာဘရတော်မှာသူသာဟောတော်မူတဲ့ဓမ္မတွေမှတ်စမ်းတာကြရာလေးကလည်းအိုးလေးကြီးဒါမှသာတွေကလောင်ရဘူးမှန်နေဒါကမှဒါမှသာတွေကလည်းသူ့ကိုယ်ကနေကြီးတာကခဏလေးလုံးတွေတော့ရမတတ်ဘူးပေါ်လာတာတန်တယ်ကျင်းကနေဒီတောင်းနေတာဘယ်နဲ့လုပ်တတ်အမေပါလိုက်တဲ့ပုဂ္ဂိုလ်ကအမေမျိုးလို့ကျင်ပါဘူးဒီဆိုရှိရဖို့ရအမေတို့ကရမှာအမှန်ဆိုးပါတော့ဆိုးဒါအမေတို့ကအမေလည်းမတမ်းတတ်တတ်မှာအဲ့ဒါကြောက်စမ်းတာကွာဆိုတာခဏကဒေသုံးလေးမျိုးကြံပြည့်နေသေးတယ်ဆိုတာမှတ်ထားကြပေါ့ဒီဟာဒီဒုက္ခနာကြီးဒီမှာပြန်နေရတဲ့ကားမကုန်ဘူးဒါကအမှုကအမှုမတည်အမှုရောမတည်နိုင်ရဲ့ဈေးရခြင်းဒါပါဘူးသဘောပါကြတယ်လေလားအမှုတွေကအမှုကလည်းမသားပြီးလာမှာဘူးဒါဆိုကြတော့မေပြီးလာမလားအဲ့တော့အမှုကဘာမှမသိလို့သားရဒီလိုတော့ဘယ်လိုသိမတတ်နိုင်ဘူးကိုတတ်နိုင်ပါမလားမတတ်နိုင်ဘူးဆိုတာသိတယ်လို့သိကြပါဗလားအဲ့ဒါကြောင့်ရာဓမ္မကိုအမေကသာမပြောနိုင်တော့သရဘူးကျင်းဒါကအမေမတော်နိုင်တော့ဒီလိုဖြစ်ပြီးတော့မကြတယ်ဘယ်လိုလဲရှိသွားတော့တကယ်မပြောနိုင်တာကရှိတကယ်ရှိသေးကွာဇာတိသေးတယ်အနာရတဲ့သေးတယ်နော်အမေကဆိုးရောက်ကြရင်မှတော့ဘာမှမတတ်နာရာတော့ဘာမှမလုပ်ဘူးဒီမှာပေါ်တာကိုရှင်းဓမ္မကိုသင်္ညာနဲ့ပဲပေါ်မှာပဲဘယ်နဲ့နည်းနဲ့မှမတတ်သဘောကျပို့လိုက်တဲ့မြတ်တာတန်းနိုင်ပါရဲ့လားလို့ဆိုတော့ဟာပြေကြောလာတယ်သူလုံးကပြေကြောလာပြေလာတယ်ဒီတန်းတန်းနိုင်ကြအဲ့ဒါကြောင့်ဘုန်းကြီးဓမ္မတွေမှာလောကတော့ဆိုအိမ်မှာဆောင်းနေကြတာနဲ့ဆိုတာဒီကြည့်လိုက်လောကတော့ဆိုအိမ်မှာအသေးလေးတဲ့ပုဂ္ဂိုလ်ကလည်းသာသမီတွေကိုလောကဆိုရင်ဒီလိုပေါ်နေဘုံမျိုးမျိုးကစားပြီးပြီးတော့လို့ရတာမလို့လားဒီလိုသူစားကြလုံသားကြလို့ကလေးလေးကလည်းငါစားမှနေပြီးတော့ကျွန်တော်မစွာလို့မဆုံးနေတဲ့ခါရင်းနဲ့ရင်းနေတာကိုပေါ်ပြီးတော့ဒီကောင်ကမထုတ်ဘူးလားဟုတ်တယ်တဲ့အကျဉ်းငါပြောတာကမတည်ဘူးသူအကျဉ်းကလည်းကိုတတ်နိုင်
အဲ့ဒါကဘုရားဓမ္မတော့အိမ်မှာသားနဲ့နေနဲ့လုံးမလို့ပါနဲ့သမီးနဲ့နေနဲ့တော့ဆိုနေတော့လုံးမလို့ပါနဲ့ဆိုမဟုတ်တယ်လို့ပြောပြနေကြတယ်အဓိပ္ပာယ်ရောက်ပါလိမ့်မယ်မတတ်နိုင်တာတတ်နိုင်တဲ့သဘောရောက်ပြီးဒီကလာမသိတဲ့ပုဂ္ဂိုလ်ကမနေနာတဲ့ပုဂ္ဂိုလ်ကပြောလို့နဲ့ဖုံးနေကြမှာတော့သိနေတယ်မသိညာဘူးလားဘောပါကြဒါနာဘုရားကလည်းမျိုးပါတတ်တယ်လို့သူတို့ကသူ့လောက်ကြဘုရားနာကိုတတ်မှာဒီများလာမှာနှင်းနေတာပေါ့ဘောပါဘာသာမရဏဝေဒင်သမီးမရဏဝေဒင်သေသေးခြင်းနဲ့ဇာမေတ္တအမေမာဒီမရဏဝေဒင်နဲ့ပါဠိများမတတ်နိုင်တယ်လို့ဘယ်လိုပါလဲလို့စဉ်းစားကြည့်ဘုန်းလို့ကိုသူ့ဒီကလာမျိုးတော့ဘယ်လိုဘုရမေကြီးကလေ့ကျင့်တဲ့ဘာသာကာလပိုင်းသူစုလို့ရတယ်ဒါကြောင့်နန္ဒကြီးနဲ့ပြုလိုက်တယ်ခါကြတော့ကြောက်စရာကောင်းတဲ့ဒုသုံးလေးပါလားဘာလို့လဲဆိုတော့ဘာလို့လဲယူရပါမလဲဆိုပြီးတက္ကသိုလ်ဉာဏ်နဲ့ပြောဆုံးမှာဒီလိုဘာကြောင့်တက္ကသိုလ်ဉာဏ်နဲ့ဘာမှမလို့ပေါ်ပြောလိုက်တာပြောလိုက်တဲ့အခါကျတော့ဒီဒုသုံးလေးပြောနေတာရှိသေးတယ်ဉာဏ်တော်ပေါ်ဘာမှမလို့ဒီသုံးလေးပြောနေတာရှိသေးတယ်လို့ဒါကမှပေါ်လာဘာကြောင့်စိတ်ကဆိုဘာရမလဲစိတ်ဆိုနေတာကသမျိုးစိတ်ဆိုနေတာကကိုယ်ကလည်းကိုမနေဘုန်းကြီးပြောင်းမှာမပြောက်လို့ရှိရင်ဘာမှမဖြစ်ဘူးဆိုတော့ဒီမျိုးကိုသင်နိုင်တာဖြစ်ပါတယ်တဲ့ဒီကထောက်ပံ့မှုကြီးလုံးကြတာသိနေတာအဲ့ဒါကြောင့်ဘာရမလဲဘယ်လိုပုံမျိုးကြီးနောက်ကလိုက်ကြသူကဘယ်နည်းနဲ့ရှိတယ်ဆိုတော့သူကဘယ်နည်းနဲ့ကိုပဲသာဆိုလို့ရှိရင်ဘယ်နည်းနဲ့လိုက်တယ်ပုဂ္ဂိုလ်ကိုသိရင်ဘယ်နည်းနဲ့လိုက်ဖို့ပဲဆိုတော့ဆိုတော့ဘာမှမဟုတ်လမ်းတော့ဒါကကြီးကဟောရမှာလေဆိုရတယ်ဒီလိုဆိုရရှိတယ်လို့ပြောတာကြတော့ဒါကမကောင်းတဲ့စကားမပြောဘဲနဲ့တစ်ခါမှမှန်ပြောတဲ့ကိုယ်တော်ကြီးကပြောတာကြတော့ဒါကိုပြန်နေရှိသေးတယ်ကြွဆိုတော့သူတို့အသက်ဆရာကြီးဓမ္မတို့အသက်ဆရာသူချပေါ်ကြပြန်နေရှိသေးတယ်ဘုရားပြန်နေရှိတယ်ကွာနာဘုပြန်နေရှိတယ်ကွာဘုရားပြန်နေရှိတယ်ကွာဒီလိုကလားတဲ့ဓမ္မတို့ပြောတယ်ဘုရားကြီးကအမေရိကပြန်နေရှိသေးတယ်ပြန်နေရှိသေးတယ်ဘာရအမေပြန်နေရှိသေးတယ်အာဇုမနဲ့လည်းရတယ်ဓမ္မတွေဘို့လို့ပြောတော့မယ်အာဇုမနဲ့လည်းရတယ်ဘို့လို့ပြောတော့ငါဒီတိုင်းဆိုလို့ရှိရင်လည်းပြန်မပြည့်ဒီပြောတဲ့လူကသူကတဏ္ဍမမကြီးတောင်းမှဆုံးရင်းကြီးမပြည့်တဲ့နဲ့လိုက်ရမယ်ဆိုလို့ရှိရင်ဘုန်းကြီးဓမ္မတွေအလိုလိုကြည့်တယ်အမှန်တန်လည်းမှန်ခြင်းကဒီကံတလုံးကြံလို့တော်လို့ဒီလမ်းပြည့်လိုက်ပြီငါတို့လည်းဆိုတော့လမ်းတွေကမတတ်နိုင်တဲ့လမ်းကြီးဖြစ်ပြီဒီတိုင်းဝိသုနဲ့မခေါ်ရပါလို့ဆိုမခေါ်လာမခေါ်တဲ့ဆိုတော့အိုဝေးနဲ့ငါတို့တုံတိုးတိုးကွဲဘာကြောင့်မခေါ်ရပါလို့ဆိုပြီးကြတော့ပြည့်ကြတာဘုရားကြီးအောင်ကိုနာရှိတာကမကြောက်ကြပါဘူးဆိုတော့မြင်ပြီးတော့ဘယ်တော့ဘုရားအားကြည့်တာဒီမတူကြဘူးဒီလိုမျိုးကတော့ကြအဆိုနဲ့ဒါရလို့တမျိုးလို့တမျိုးတက်ဒါကြပူပါရဲ့ဟာဆိုတော့ပါသွားတာပဲဒါမှတက်နေတယ်ဒါကမတတ်နိုင်တဲ့ဇတ်တွေကိုကိုယ်တိုင်သိနေတယ်ဒီပွဲဆိုမလို့ကျင်တော့မကြည့်ကျင်တော့ပါဘူးမလို့ကျင်တော့ပါဘူးဆိုတော့စိတ်ကမသိချင်တာကြောင်းလို့ဆိုမသိဘူးလားဒါပြောစစ်ကောင်းလို့ပြောနေတာမဟုတ်ဘူးဘုရားရှင်ကိုယ်တော်ကြီးကဘယ်တော့ကိုရှိသေးတယ်ဆိုလို့ခင်ဗျားတို့လက်ကြိုင်နေတာတွေဒီသားကြီးဒီလိုကြီးဖြစ်နေလို့ဒီကမှာဘုရားပြင်ပေးတာဘုရားကတော့မြင်မှန်းမြင်ရည်ပဲဆိုတာဓမ္မတွေပြင်မကြဘူးဘုရားပြောနေတာရောမာရီရောလောကုတ်လို့ဆရာဘုန်းကြီးလည်းတောင်းလိုက်ပါဘူးအမေရသားပြောနေတယ်လို့ဘာရမေးပြန်ဒီလောကတွင်နဲ့ပြောပြနေကြနေရမလို့ပါဘူးလောကမဟုတ်ဘဲနဲ့အလုံးနဲ့ပြရတယ်သိကောင်းတယ်လောကမဟုတ်ဘဲနဲ့
လုံးနဲ့ပြရရလို့ဆိုရင်ဒါမှလည်းလေယာကြီးပေါက်ပါလိမ့်မယ်ဆိုတော့ဘုရားရှင်ကလည်းကြီးလေးလုံးကကဘာတုံးကာရပါရင်သိသိရတဲ့ဘာလို့သိလို့ကြောက်ဉာဏ်ကြီးရပြီးဒီကာလဓမ္မတွေကဘုရားပြောပြနေလို့ဒီသုံးလေးမှလေရဲတာရှိသေးတယ်လို့ပြောတဲ့ဖြစ်တဲ့မိုက်လိုက်နေတဲ့ပုဂ္ဂိုလ်ဒီလိုပြင်ဆင်ပေးကြတာဒီလမ်းကြီးကျယ်လိုက်ဖို့သင်ရောက်ပြီလို့ဆိုတော့ဆက်ပြီးလို့ဆိုဆုံးမတော်တဲ့နဲ့မလားသဘောပါကြဒါလည်းဒါဆိုဓမ္မတွေအများတို့ပြောလုံးနေဘုဒ္ဓဇမေပြောလုံးနေဒီလိုတယ်ဘုရားကအဘိုးပဲသဘောကြသူတောင်းနေတာဘုရားကအမြဲတမ်းအနာကျင်စင်ပါသူကကိုပြရပါလို့အစရှိတယ်နဲ့တောင်းရငါတော့ဆုံးလိုက်ဆုံးသိပြီးကိုပြရပါလို့တော်တော်ဆုံးသိပြီးအိုတာတော်တော်ဆုံးသိပြီးနာပြီးတော့မရှိဘူးအခုဆုံးသိပြီးရှိတယ်ဓမ္မကိုခင်ဗျားတို့တောင်းနေတဲ့သူတွေကတကယ်မသိနိုင်တာကြီးလို့တောင်းနေကြတယ်လို့ဆိုလို့မလို့ပေါ့သဘောပါကြစင်တာကြီးကအနာကျင်းလို့ဆိုဆုံးတယ်ဓမ္မကိုသိတာတော့မပါဘူးဆိုတော့အမှန်ကြတော့တာပေါ့သိကြရတဲ့စင်တာကြီးကိုစင်တာကြီးနာစင်တာကြီးတွေတော့ရှိသူတွေလည်းကြားပြီးတော့ဒါကြောင့်အနာကျင်းစင်တာကြီးဆိုလို့ရှိရင်ဘယ်တော့မှမတွေ့လို့ရှိရင်တောင်းကြတာပေါ်ရင်းကြတာပေါ့ဆိုတော့ဘုန်းကြီးကအားပေးပါလေအခုဒီလိုသိကြပါလားလို့ပြောတော့မသိဘူးငါတော့အဲ့ဒီလမ်းကိုဘုရားကမဟုတ်တော့ပါဘူး။အနာရှိတဲ့လမ်းကိုကျင့်ကြောင်းနေလို့ဆိုကျောင်းနေလို့ကျမ်းမှာဘုနာသူလက်ပါမကြောင်းစားရတဲ့နေရတယ်ဆိုရင်အိုနာသူသက်သေးတာမကြည့်ပါလိမ့်။ကျောင်းကျင့်တ်အနာရှိတဲ့လမ်းကအိုနာသူသက်သေးပြောမလားအနာမရှိတဲ့လမ်းကိုလိုက်လို့ဆိုရင်အိုနာသူမှကျောင်းကျင့်တယ်သဘောပါကြအဲ့တော့ဓမ္မတွေကတန်မြင်နားနဲ့မထောင်ပါနဲ့အမှန်တန်ကြီးကျယ်တဲ့နားနဲ့ထောင်မှတာရင်ဒီတရားကလည်းမရပါဘူးတဲ့တန်မြင်နားနဲ့ဆိုလို့ရှိရင်ရတယ်မရဘူးဒါဥဒါကြောင့်ဓမ္မတွေတန်တရားရင်ဒီပွဲတွေနှဲကြရတာလေမေးอยู่တော့ဒါဆိုလို့မေးကြရအမေးဆိုလို့မေးကြကြရတော့မကယ်နိုင်ရလို့ကြကြတယ်မေးသမုဒ္ဒရာကိုလေးစင်းကိုပြက်ညားပြီးတယ်ဆိုတာလည်းသစ္စာတိုင်းမှာသိကြလားမလားဘူးလားမကောင်းနေလိုက်လို့မေးပွဲကြီးသင်ခဲ့ရတယ်ဘယ်တော့မှညားတယ်ဆိုတာလည်းမြင်းညာမျိုးကိုမလိုတော့ပါဘူးလေဒါနဲ့ဒါနဲ့ဒါဖြင့်မေသိကြလားဘုရားဒိဋ္ဌိလားလိုက်ဖို့အရှင်းရောက်လားဟုတ်ပါငါပြောရှိတောင်းပြပါလိကွာငါ့အိမ်မှာကိုငါမြင်လို့ငါပြောရှိတောင်းပါလေမင်းတို့အိမ်မှာကိုမြင်လို့ငါတရားရည်ရဆိုဒီကလာအကျဉ်းအဲ့ဒီကမရရယူပါလေဘာကြောင့်ဘာလို့ဒီကံရယူတာဒီကဘာမှသူ့ကိုအိမ်မှာကိုလေသက်သက်လုံးလို့နော်အားလုံးသောပုဂ္ဂိုလ်တို့အိမ်မှာကိုလည်းသက်သက်လုံးလို့ဘုရားမှာဟောတယ်သူ့အိမ်မှာကိုသက်သက်ဘုရားလည်းသူများအိမ်မှာကိုသက်သက်ဘုရားဟောတယ်ဘာကြောင့်သူ့အိမ်မှာကိုသက်သက်တော့ဘုရားမြတ်ကြီးပါဖြစ်တယ်သူများအိမ်မှာကိုသက်သက်တော့ပါလို့အဲ့ဒီတရားတော့ပါလာသဘောပါကြဟောဒါဖြင့်ဓမ္မလေးလေးနဲ့လိုက်စားလို့ရှင်သင်ရောက်ပြီဆိုတော့စာကိုရှင်ဘာမှမငြင်းနိုင်ကြပါနဲ့လို့လက်ပြောဒါဒါဖြင့်ဘုရားကဘုရားမြတ်ကြီးကကျမ်းနာမှာပါချာဒီကနာမင်းတရားဓမ္မမင်းစိတ်မျိုးတွေရမအိုခြင်းမနာခြင်းမသိခြင်းလို့ရှိရင်ကွာတဲ့မင်းတို့ကလည်းဆိုလို့ရှိရင်အာဟုရဖြစ်ဖြစ်တယ်မင်းတို့ကဟောပြီးကြတာကျန်နာပါကြမင်းတို့မျိုးတွေမင်းဆုံးလို့ရှိရင်မင်းတို့မျိုးတွေမဝရမနာမတရားမရှိလို့ရှိရင်မင်းတို့ကဟောပြီးတာကွာဘောကြဒီနေ့ဓမ္မတွေဘာဥမာနာမှာကြောက်လို့ရှိရင်ဒါဘာလို့ရအမေမနာမှာဒီမှာကြောက်လို့ရှိရင်ငါကင်းကြီးများကအမေမဟုတ်ရင်တရားလုပ်ပါပြောကြပါဒီလိုဓမ္မတွေကောင်းကောင်းကျင့်မှတ်
ဒီကမှာလားဥဒ္ဒနာယံလို့ဆိုမဲ့တော့ဆိုတော့ဒီကနေ့မိဘတော်ပါတယ်ဆိုတော့ဥနာတူလန်းဆောင်ကျင်းတဲ့မိုက်ကြတယ်ဆိုတော့အရှင်းသားပဲမသိညာဘူးအဲ့တော့ဒီလိုပြကြပါဒီကတော်ကတော့လုံကြီးရဲ့တုံးကိုကျန်တဲ့ကျုံပါပြီးဒီလောကအလုပ်ကိုရုပ်သိမ်းပြီးကြတာတကယ်တမ်းစိတ်ကိုမြင်တဲ့အလုပ်ကိုလိုက်တာဘာကြလောကလုပ်ကိုပါတဲ့ဒီသိမ်းရတာတော့ခင်ဗျားတို့ကမဟုတ်လို့သိမ်းရတာဟုတ်ရင်ဘုန်းကြီးတွေကထောက်ခံနေပေးတာတော့ဘယ်တော့ကြည့်အဲ့တော့ခင်ဗျားတို့လောကအမေရိကဖြစ်တဲ့လောကကြီးဒါရအနေကိုခင်ဗျားကလောကကြီးအဲဒီရုပ်သိမ်းမှာတော့တယောက်တယောက်ခင်ဗျားတို့အမင်းကြီးကလည်းစားတော့အောင်ပြောတဲ့ဗရာမင်းကအကြည့်ဖြစ်ဘာကြအမင်းကမဆွဲရသေးလည်းနဲ့အမင်းကစားကြဘယ်မှာကောင်းမလို့လမ်းရတော့အမင်းကစားတော့ပါကိုယ်ကဘာမှမလကားလို့ဆိုမဆွဲလိုက်ဘူးလားဒီမှာအမေရသားကိုမလို့လားလို့စားရလို့ဆိုလောဘဆိုတော့ဘာကြအမေရဲ့ကျက်ဆိုရာသူ့ကိုဘယ်လိုများစိတ်ထားမှမသိဘူးလောဘဆိုတော့ဒီကမှာဘာမှမယုံနဲ့နော်လုံလို့လားမယုံဘူးမှမှန်ပါတယ်မရယုံမှားတယ်နဲ့ဆိုတာတော့ကြယုံနေကြယုံပါပြမယုံလို့ရှိရင်ခင်ဗျားတို့သိယုံပါပြမယုံဟာဘုန်းကြီးရတယ်အမင်းနဲ့သားရံတိုက်နေတာလားလို့တမန်ငန်းနဲ့ဆံတယ်လို့ဒီလိုမျိုးမမိုးတမန်ငန်းနဲ့ဆံတယ်လို့ရတယ်အမင်းနဲ့သားပါဖြစ်တယ်ရံတိုက်နေတယ်လို့မသိကြနော်ဒါကတဏှာနာမှာတဏှာနာကဒီနားမယ်လို့ပြောဆိုတာတဲ့အတန်ပြောလို့ဆိုလို့တော့ဒါနဲ့တော့ဒီလိုရံတိုက်တာဘယ်လိုဆိုဘုရားကြီးမှာလုံးဝဘုံဆွဲတိုက်တဲ့သဘောသုတိနာဝါစာဆိုတာဓမ္မဘောဓဘာဝဖြစ်တဲ့ကဆိုရတာဘာကြောင့်ဘောဓဘာဝဖြစ်တဲ့ကဆိုရတဲ့ကြောင့်ဘုရားတော်မျိုးပြောဘုံနဲ့ပါတော့ဘာကြောင့်သိများလို့ကဓမ္မနာနဲ့ဆံလို့ကဆံလို့ကိုသင်္ကပါလေဘာမှမသိဘူးဘောဓဘာဝပြီးမှဆက်တဲ့တာအဲ့ဒီလိုဆိုငါးပါးဒီပါကိုသုံးလုံးကြလို့ဆိုလိုက်ဘောဓကိုသမန်တယ်ဘုရားတော်မျိုးကဓမ္မနာနဲ့တာရင်ဆုံးတဲ့နော်ဉာဏ်နဲ့တော့ဘယ်လိုဆိုရင်အာရုံနဲ့လိုက်ဆိုပဲဘာမှမရတော့မှဘူးသိသားလေးများဘုရားရှင်ရလားမင်းရလားလို့လို့ရှိရင်မမိုးတယ်ကွာသင်္ကန်းမင်းတော့မပြောပါမလားဘူးဘုရားရှင်ကသင်္ကန်းမင်းရလားမိုးသင်္ကန်းမင်းပါလေကွာသင်္ကန်းမင်းလို့ရှိရင်သင်္ကန်းမင်းမှန်တယ်လို့ပြောလိုက်ပါဒီကမှာသင်္ကန်းမင်းမှန်တယ်လို့ရှိရင်သင်္ကန်းမင်းမှန်တယ်လို့ပြောလိုက်ပါအလကားလို့ကိုပြောပေါ်နေတာနဲ့ဆိုတာဒီပြောတာမေရသားရဲ့ဇမရဲဆိုလို့ရှိရင်လည်းသင်္ကန်းမင်းမှန်တဲ့တရားကိုဓမ္မကိုသင်ပေးကြတာကြားပေးကြတာစိုက်ကြံပေးတာပြောလိုက်ဘူးလားဒါဖြင့်လောဘကိုချင်းရေတုံးမှုပြည့်ကိုသတ်သိမ်းလို့အချိန်နဲ့ရောက်ပါမင်းသိဘူးလားဘယ်ပေါ်ရောက်ကြလားပေါ်ရောက်လို့ရှိရင်ဓမ္မကိုဘုရားရှင်ဘုရားကြီးရဲ့သင်္ကန်းမှာပုံကိုရှင်းလိုက်မင်းရှင်ကြီးများကွာမျိုးကြီးနဲ့ဘယ်မှမကြဘူးတင်လို့အပူရပုံရင်းပြီးကြတာအမေကဘာကိုနေတာတာရမိတ်ဆွေနေတဲ့အလုပ်ကိုမဟုတ်ရင်ဟောပြီးကြမှာကွာအဲ့ဒါလေးရှိကြတော့ငါဒုက္ခရင်ကဘာတုံးကာလပါရင်ကြည့်ကြည့်လို့ရတယ်ဘာလို့ညာနဲ့အမှန်ကိုကြည့်ရတယ်ဒီကလုံးဝင်နေတယ်ကွာဟောကြမဟုတ်ဘူးမလားဓမ္မတွေသိကြမှုတိုင်းမဟုတ်ဘူးမဟုတ်ဘူးမလားလေဆိုတော့ကောင်းရှင်းမှတ်ဒါဖြင့်ဓမ္မတွေဘယ်နည်းနဲ့လုပ်တယ်လုပ်ပါလဲမေရတာကြီးရခြင်းတို့တကယ်တမ်းဖြစ်တယ်တကယ်တမ်းကျင်လာပါတယ်ဆိုလို့ရှိရင်အမေကပါလို့ရတယ်ဒါလည်းဘယ်လိုတိုက်တွန်းလဲမေရမေကိုအိုမင်းကပေါင်းနေပါပဲလို့လောဘဆင်းနေတယ်စသင်းဒီကလာဒါလည်းတဲ့ပုဂ္ဂိုလ်ကတော့မေပေါ်နိုင်တကယ်တမ်းကျင်လာရောမှန်ခဲ့တော့ပါလို့ရတယ်ဟုတ်တယ်လည်းခိုင်းရမယ်တိုက်တွန်းရမယ်ဆိုတာကိုဓမ္မတွေသိသိနဲ့သဘောကျတယ်ကျင်းမလားဒါရတဲ့ဓမ္မတွေဘုဒ္ဓလောက်ရပါတယ်ဆိုတာလည်းသိရတယ်မဟုတ်ဘူးမလုပ်ကြဘူးမဟုတ်ဘူးဘယ်ကံရတဲ့မမြင်ဓ
Dharma is Varajan. We are that Janina. And Dara is Janina. And Yarana is most of the other Kuramaji. Dharma. Janina is Kurama. Bukata Sariya. Sariya Kalbala. Now they are Yamada. That's a very good. Now they are Yamada. I'm not a Yama. Yamada. That's a very good. I'm not a Yama. That's it. Bukata Sariya. Now they are Yamada. You don't know. That's a very good. Now that's a Sariya. That's a very good. That's a very good. Malala. You don't know. Loka is a good. The community is having a local president to be local. Local is a Modia. The Gara is training a jungle, training a jungle, a general to be local president of Malala. I can say that from Basra, the Roja, and Bogata Syrian. However, near Bogata Syrian, local. Sariya don't buy for us from the Roja. Sariya is a no Nari on Basel. Megan, Semaya. Magin. Mayara, Ravana, the Veran Canary. That's why you do not get Jogan Lasarari, Samaria, you see Germany like that. Kurana, oh. Madhumana Manga, the other, Lopala, Samaria, some of the music, some of the singers, some of the Gender. Really, you get together. Rather than the other, a thing rather, Mama, Manga, Guardian, a good Gigara, a thing Yara, Swamati, the only Vigara. A thing I think the Vera of Baba, who are and the lucky on the summer. So I think about it. The thing I will. What are so I'm not bothered of the summer. Oh, I don't. So I'm a good day on the I do that. So the thing. The other journey of Dara, and there is some journey of the silly together, the thing I like. The summer. May I die as a mother so that she tried to get up that and so silly with the yard. And the thing was that I have one man. Now, there's Dara. So I'm a good day on the who don't know that? Would I do that? The thing I put and do. Put and do better than I will say. You knew that you bought us for that. They got one of the young ladies tomorrow. Looking at you, the control, you on the food that I don't have a house for that. About that, we are just that. I'm really that good. Bad to that. Nothing funny. I will come. Oh, we are that. Dara. Oh, that is one. Where do you go? There are not. There will be the Dara. Alone of the judges, ready to pass. So someone, lower baby. Lower baby, alone not going to the Roja. We don't know that people go on that joke. We don't know 5 2 days of our and quality. Then what do you? Because I'm out there. Out there, I don't know. Area, you're going to get when you are doing it all. Therefore, you are going to be a lot. Varamari. A local in Paris to Java. Local. A local. A local in Java to the Roba. Either good Varamari, Manda Yama. Nothing young. Nothing to the Father Father. Oh, never move like. Not that. Nothing about it. Mazara, the Varamari. Bao là người ta cũng được đi mà đang không bầu á nếu là thì bao là đang không được đang không mà rồi bây giờ thì làm ra là cái này cũng là ai phải sự cái đó rồi trong cái làm rồi thì lại mà rồi thì người đi ra rồi thế nên là cái đó rồi mà rồi tất cả cái thay vào Then Megan and later makes it up. Megan said I got a mother. Megan said I didn't need to got a mother. Megan, look at.
ไม่เป็นสุดารีวารมาลูပေါ်တဲ့ဇာလားဟုတ်လားအကြောင်းကြောင့်ပေါ်လာတဲ့ဇာလားလို့လို့မလို့ဘူးလားမဲ့ခင်စရာလေးလို့ပေါ်လာတဲ့ဇာလားအကြောင်းရှိမှပေါ်လာတဲ့ဇာလားအကြောင်းရှိမှပေါ်တဲ့ဇာအကြောင်းမရှိဘဲနဲ့မဲ့ခင်မကျိုးပေါ်နေမှာဒါဖြင့်မဲ့ခင်နေကြလို့ဆိုရင်မေရပါလေးသူတောင်းနေတဲ့ပုဂ္ဂိုလ်မပေါ်ဘူးဘောကြသူအကြောင်းကိုဒကာရမတို့တက်ခင်ဗျားတို့ကြားလို့ဆိုသူအကြောင်းကိုတက်နှလုံးသွင်းရလို့ဆိုရင်မဲ့ခင်ဖြစ်မှာသူအကြောင်းနှလုံးသွင်းဒါဖြင့်မဲ့ခင်ဒီဒကာရမတို့သူတောင်းလို့ရတဲ့အလုပ်မျိုးလားသူအကြောင်းကိုနှလုံးသွင်းမှပေါ်လာတဲ့အလုပ်မျိုးလားဘယ်မှာမှမသိကြဘူးကောသိကြဘူးလားဒါဖြင့်ဒကာရမတို့မဲ့ရင်ဒီကားလို့ဆိုလို့ရှိရင်သူ့အာယုံနဲ့သူ့အာရမုကပါဟောဒီကဒကာရမတို့သူ့ရာဒီအာယုံတွေကိုခန္ဓာ၅ပါးဆိုတဲ့အာယုံတရားမရှိဘူးနဲ့ဒကာရမတို့ဟောဒီမဲ့ပေါ်ပုံခန္ဓာ၅ပါးအာယုံတရားရှိမှအာရမုကဆိုတဲ့အာယုံပြုတတ်တဲ့မဲ့ပေါ်ဒီအာယုံရှိတဲ့နဲ့ဒီတရားပေါ်မှာဝါရမတို့သဘောကျတခါမှမစားဘူးတာကိုစားကျင်လို့ဆိုပေါ်ပါဘာကြောင့်လဲဆိုလို့ရှိရင်တခါမှမစားဘူးတဲ့တခါမှမစားဘူးလို့ဆိုတော့ဒီဘယ်တော့မှမရှိလို့ရှိရင်ဒီမှာစားကျင်လို့ဆိုပေါ်မှာပေါ့ဘာကြောင့်အဲ့ဒါလည်းဝါရမတို့သတ္တန်ကြီးအလုံးကခင်ဗျားတို့မဟုတ်မပေါ်လို့တခါမှဒီဘက်ကဟာကိုခင်ဗျားတို့ကသိမှန်းလည်းမသိဘူးတော့မှာစားကမှန်းလည်းမသိဘူးဒီနိဒရကမတ္တကိုသိကျင်တဲ့စိတ်စားကျင်တဲ့စိတ်ပေါ်ပါဒါကြောင့်မဲ့ရင်ဘယ်တော့မှမရဘူးတပည့်ကြမဲ့ရင်ဘယ်တော့မှမရခဲ့ပါဘူးဒါကအမေကျင်းနေတရားမရဘူးအမေရတာကျင်းနေတရားမရခဲ့တော့လူဘွယ်နဲ့သိဘွယ်လူလူဘွယ်လူသူဘွယ်ရကြတယ်မသိနိုင်ဘူးလားအဲ့ဒါတွေလည်းကြောင့်ဒီလိုကြည့်ခန္ဓာငါရရပါလို့ဆိုတော့မဲ့ရင်ပေါ်ကြောင်းခင်ဗျားတို့ဘယ်ကောကလာငါမသိဘူးကြာဒီလိုလို့မဲ့ရင်ပေါ်ကြောင်းကိုမဲ့ရင်ဘယ်နဲ့ရမလောက်ဘူးမဲ့ရင်ပေါ်ကြောင်းကြည့်ကြကြဒီလိုလို့ဆိုရင်ဒီမဲ့ရင်ဒီအမေရတာဆိုနေကြပါရမေလို့ပြောနေကြရဆိုတော့သဘောမှမတည်နိုင်ရတဲ့ဒိဋ္ဌိထောက်ကြည့်လိုက်လို့ရှိရင်ဘယ်တော့မှဝိပဿနာရှိเสียအာရုံကိုခန္ဓာ၅ပါးကိုအနိစ္စပါပဲလို့ဉာဏ်နဲ့ပြည့်ပြီးလို့မရဘူး။ဒါကြောင့်ဘာလို့လဲငွေရမိုးပေးလို့မျိုးကြရဒီဘိုးကြီးဉာဏ်နေရတယ်ဆိုတော့လည်းဉာဏ်နဲ့ကိုလိုကြဘူး။ဒါဘုန်းကြီးကဒီဘိုးကြီးကပြောနေရပါလိမ့်မယ်။မိုးထုတ်ခဲ့ပြီရှိတော့မဲ့ရင်တရားဝန်းနဲ့မှာဘယ်တော့မှမထားဘူး။ဘာကြောင့်မဲ့ရင်တရားဝန်းနဲ့မထားဘူးပါလိမ့်မယ်ဆိုတော့လက္ခဏာရေးသုံးပါးဆိုတော့ဖြစ်တဲ့တရားကြီးကိုလည်းခင်ဗျားတို့ဘယ်မှာနှလုံးသွင်းပြီးတဲ့အတွက်အမေကလည်းသားမဆုံးဘူးသားပါဒါဖြင့်သားမှလည်းမတ်တယ်မရဘူးအမေမှာဘယ်နဲ့ကြောင့်မရပါဘူးမတုံးလို့အမေထုတ်တဲ့ခါကြတော့မှဒကာဓမ္မတို့မဲ့ကနာလိုပေါ်လာတာခန္ဓာ၅ပါးအိဋ္ဌပြောရှိနေများတော့လေဒကာဓမ္မတို့သိတယ်မှာပေါ်ပါမရှိတယ်ဒီကဘဂဝါဓမ္မကတော့ခန္ဓာ၅ပါးကဒါဘယ်သင်္ခါရအိဋ္ဌဒီသက္ကနာအိဋ္ဌဆိုတော့ဘုရားတို့ဘုရားမှမစွန့်ပါဘူးဒီသက္ကနာအိဋ္ဌကိုဟောပါရဲ့ဟောတဲ့ကောင်မျိုးဆိုတော့ပုဒ်ခန္ဓာဆိုင်ဒါအိဋ္ဌဖြစ်နေအိဋ္ဌဖြစ်နေအိဋ္ဌညာပေါ်ပုဒ်အားဘယ်တော့မှဖြေးခြင်းမပြုဘူးပေါ့ဘာကြောင့်အဲ့ဒါအိဋ္ဌတရားဒီအိဋ္ဌညာမဲ့ကြံပေါ်ဖြစ်တော့မတူဘူးကြတဲ့အတွက်သတ္တန်ရာလုံးကငွေဘွယ်နဲ့သတ်သိမ်းသဘောကဒါနဲ့သတ်သိမ်းလို့ပြောမလားဘာလို့ဒီလိုအမှတော့စစ်တို့အများတွေကပြောနေကြတာကတော့အမှန်ပြောကြတယ်လူကြီးနဲ့ကြောင်းသူ့ကြောက်ဆိုပြောကြတယ်လူကြီးနဲ့ကြောင်းမှာဒီများတယ်မဟုတ်ဘူးသုတ်ကပို့ရက်တဲ့ဆင်းနေတော့ပြောလို့
Because we don't know them like that. Malaysia, they think that they will be the jar in the man. What are
là mấy cái mà là trên nó đi ăn cái gì cái đó anh nói là cái là áp dụng áp dụng là mấy cái anh nói là áp dụng là mà là đi ra ra mấy cái đấy nhà hết rồi cái mà cái đấy tại vì mấy cái rồi phải bảo phải bảo mấy cái rồi ra mà bảo mấy cái mà đi ra mấy cái mà đi ra đi ra rồi ra mà phải bảo có chưa rồi mấy cái rồi ra ra đi ra rồi bố đạo nó rồi rồi ra mà rồi đi ra chỉ bảo được mà rồi rồi mà những cái đó bảo rồi là cái này là mà rồi mấy cái rồi là gì Vinyana Nisan Vinyana Senghi Nisan Nisan Này về ngài chưa đi hết Vinyana Nisan Nisan rồi xem Vinyana đối tượng đối tượng là Vinyana Nata Senghi đi là vậy đấy Nisan Nata vậy đấy vậy mà đấy tôi nói là tôi bảo là Senghi đi Rồi cái rồi lấy ra vô đi là gì à? Rồi cái chắc qua rồi ra vô. Đi ra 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 rồi xem cái rồi là gì? Chắc là gì? Vậy là cái rồi là chắc là rồi. Ra mà rồi. Đi cái rồi đi. Bỏ ra rồi là gì à? Chắc là Đó là cái ông ấy rồi phải chứ là bỏ ra rồi là cái ông ấy chạy ra rồi là cái ông ấy tôi đó ra mà rồi chạy như mai thế đấy bỏ qua liền chỉ lên chỉ là rồi chỉ là bỏ ra rồi chỉ lên chỉ đó là đó như mà nó xin ra rồi phải chứ là ra mà rồi tất cả những cái đó là rồi mà rồi tôi sẽ Chúng ta người mà nó rất là cái gì nhà lại thì cái mà nó cái mà cái láng đó mà là ấy rồi nên cái này là lại để anh tôi nó ấy thì nó làm ăn nó thì nó nó giờ là vì anh nghĩ là cái phải trong cái cái nghĩ ra này trong cái quá là đó cái mà nó sinh ra rồi phải cho đó đi nhà Em sinh ra rồi phải cho đó đi nhà mà nhà này như thế này à chỉ là như vậy vậy thế nào ấy đi đâu ở đây mình nói ra nó đi thôi rồi mà rồi là bố rồi mà rồi là thì là sinh ý của ấy cả thì là sinh quá đó thì sao chỉ là mà chỉ mà lại thôi sao chỉ là sinh ấy của tôi thế này nhưng mà không nhớ được rằng là nó sẽ cái gì đúng là cái cái sao đấy phải đúng là cái anh nó chẳng lại nó chẳng lại đó là cái này thì là mà sẽ ấy cái quá là rồi cái quá là vậy vì người chuyện ta thấy mà mang cái này nó cái là đấy rồi cái gì mà rồi không nghe Udu yang dana riya sih mabu sudah mal. Udu yang dana kalau lagu di bawah. Abu tu yang di bawah itu lah. Udu itu sudah ayunya. Dalam mana itu juga. Udu yang sudah menyuwa udu dalam mana. Itu juga sudah bawah di. Sengai kalau mau sentai kalau lagi lagi. Kau jangan bawah di. Dua kali tahu. Aချိန်နားနေသင်္ဃာဒီနေရာမှာအိတ်ပဲသင်္ဃာထသွားတယ်ဟုတ်လားဒါကြလည်းဒီကနေဒီအိတ်ဆုံးတဲ့ပုဂ္ဂိုလ်ထပြီးရှိရဒီလိုပဲကြောက်ကြတာသင်္ဃာအိယာကိုမြင်ခွင့်တယ်သင်္ဃိသွားတယ်ကြည့်ရသင်္ဃိကြည့်ရမြင်ခွင့်နဲ့သင်္ဃာလို့ဆိုတာတော့ဒီတိုင်းလာပဲတဲ့ဉာဏ်ဉာဏ်လေးကသင်္ဃာတွေကသိပြီးပြတ်သွားတာကိုနောက်ကနေဒီမရှိဘူးတသိဆိုလို့ရေးကြည့်အတိလိုက်ကြရင်သူကတန်းလိုက်ပြိဿဟုတ်ပါလား
အသိနောက်ကြအသိနောက်ကြလို့စိတ်ကနေပြီးကြတယ်လောဘစိတ်ကလည်းရှင်းဒါလောဘဆိုခဏဥပါဒံကံကြောင့်သွားပြီခင်ဗျားတို့အသိနောက်ကြတယ်ဆိုတပည့်ကြဒါဖြင့်အသိနဲ့ဒကာရမတို့ခေါင်းကသင်အိတ်တို့ပေါ်သွားတာရဲ့အိတ်သွားတာရဲ့ဖတ်သွားတာမကြဘူးပြုလို့ရရေးကသိပြီတကယ်လို့ကြာမှရှိရင်လေတဲ့ဒကာရမတို့တဲ့ဒီဥစ္စာဒီကားလို့ဆိုလို့ရှိရင်ဘယ်စဉ်းများအိတ်သွားလို့ဘယ်စဉ်းသားသွားပါလို့မလို့ဆိုတော့ဆက်ကျွန်တော်ဒီလိုဆက်လာလို့မလားဘူးလားအဲ့ဒီဒီကိစ္စကိုမလားလားဘယ်စဉ်းအိတ်ဒီဘယ်စဉ်းသားသွားပါလို့ဆိုတော့ဆန်းကအဝိဇ္ဇာဝင်လာမင်းလေးလားဘယ်စဉ်းအိတ်ဒီဘယ်စဉ်းသားသွားပါလို့လုံးလို့ပြေးတဲ့ကလေးကကိုသိသေးရတာမသိဘူးမသိတာကခေါ်ကြမသိတာချင်းဝိဇ္ဇာပြည့်တဲ့သဘာဝဝိဇ္ဇာလာရင်သဘာဝလာသင်္ခါရလည်းဝိညာဉ်လာတော့မယ်ဆိုတော့ခင်ဗျားတို့အပိနောက်ကြလို့ဖြစ်ရသဘောကျဟာအခုဒီဒုက္ခကတော့ဘုံလေးလေးကြည့်ရလားလို့ဘုံနာသူအိတ်ကြတယ်တော်တော်ကြာဝင်ရတယ်ဒီကြည့်ရဒိဋ္ဌိကဒါဖြင့်ခင်ဗျားတို့ဒုတိယမဲ့ကြွားမှာတရားတော်စိတ်ဝင်မှု၍ဘဝနာစားတာကိုပြောလိုက်ပြောမလားဒုတိယမဲ့ကြွားမှာတရားတော်စိတ်ဝင်မှုဘဝနာဘယ်လောက်ဆက်သဘောကျဘုံနဲ့ဒီစားမစားဖြစ်ကုန်သဘောကဒါဆိုရင်ဒီပြည့်နဲ့မိုက်စိတ်ပါလေလို့ဆိုတာဒီဘာလို့မြင်နေဆိုနာတော့လေ။ဘောင်နိုင်ကြီးနဲ့ရှင်းရှင်းလင်းလင်းထားလိုက်စမ်းပါတဲ့။ပဋိစ္စသမုပ္ပါမတန်းဘူးနဲ့ပြောတာ။ဒီကံကဝိနည်းဒါဟောတာအတိနောက်ကျပဋိစ္စသမုပ္ပါတန်းသဘောကျအတိနောက်ကျရင်အတိနောက်မကြတော့ဘူးဆိုလို့ရှိရင်ပရိသတ်ကမလာရင်သိလိုက်လို့ရှိရင်ဒကာဓမ္မတို့မဲ့ကုန်ဖြစ်ပါတယ်လို့မှတ်လိုက်ဘယ်လိုမှတ်ကြမဲ့ကုန်ဖြစ်လို့ရှိရင်အမေသားကိုလည်းတရားဝင်နေတယ်သဘောကျဒါကနေကုန်နေကြဝင်နေရဘူးဆိုတဲ့ဥစ္စာကြီးကိုမမပြေလို့ရှိရင်ဒကာဓမ္မတို့ဒါလည်းဒီမပြေလို့တရားဟောတော့ဒါတွေရှိသေးရဲ့အမေတွေတော့အဲ့ဒီအဖြစ်တင်ရတဲ့ပုဂ္ဂိုလ်နောက်တဲ့ပုဂ္ဂိုလ်ရှိသေးရဲ့ဒါမျိုးပါချင်းဒါဘယ်နဲ့ကြောင့်လဲဆိုတော့အမေရသားကိုမဲ့ခင်အလုပ်ဖိုင်းလို့မဲ့သားဖို့ကိုမျိုးကြကြမရှိဒါအမေကိုမဲ့ခင်လုပ်ဖိုင်းတဲ့အတွက်ဒကာရမကိုအမေကသားမျိုးကြကြဒါဖြင့်ဒကာရမကျေနပ်နေတရားဟာမဲ့ခင်တရားလို့မှတ်ပါသဘောပါအဲ့ဒါကိုယ်ကိုရှိပြီးကြလားခင်ဗျားတို့မဲ့ခင်ပေါ်မဲ့ခင်ပေါ်လို့ရှိရင်ခင်ဗျားတို့ကိုယ်လုံးကိုအကုန်သိပြီးကြလားကျေနပ်နေတရားဆိုရင်လည်းဒီလိုပေါ်လို့ဆုံးတဲ့ကိစ္စရှင်းမလားဒါနဲ့ဒီလိုတော့ကြ